ကျွန်တော်ရဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာ ASM Knowledge Channel ကနေပြန်လည်ကြိုဆိုပါရစေဒီခါမှာကျွန်တော်ရဲ့ပရိသတ်တွေကိုမျှဝေပေးသွားမယ်အကြောင်းအရာခေါင်းစဉ်ကတော့ကျွန်တော်တို့ Restoration of Solar Module လို့เนาะညီပေးထားပါတယ်ကျွန်တော်တို့ Solar ပြပြုပြင်နေဒါမှမဟုတ်ရင်လည်း Solar မှာပါတဲ့ဒိုင်အုပ်လဲနီးလေးအကြောင်းကိုကျွန်တော်အသေးစိတ်เนาะမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်ရဲ့ဒီ channel လေးကိုကြည့်ရှုအားပေးနေကြတယ်เนาะကျွန်တော်ပရိသတ်ကြီးတွေအားလုံးပေါ့เนาะ ASN Knowledge Channel လေးကို subscribe မလုပ်ရသေးရင်လည်းเนาะ like and subscribe လေးတွေလုပ်ပြီးတော့အားပေးပါအောင်လို့เนาะ comment လေးတွေလည်းရေးပြီးတော့အားပေးလို့ရပါတယ်ဗျာเนาะဟုတ်ကဲ့ဒါလေးကတော့ solar ပြားရဲ့နောက်ကျောမှာပါတဲ့ကျွန်တော်တို့ဒိုင်အုပ်ထည့်တဲ့ box လေးဖြစ်ပါတယ်ဗျာเนาะဒီဒိုင်အုပ်ထည့်တဲ့ box လေးကနေမှကျွန်တော်တို့အနီကျိုးနဲ့အနှစ်ကျိုးအပေါင်းကျိုးအနှုတ်ကျိုးထုတ်ပေးထားတာဖြစ်ပါတယ်ရဒီဆိုလာပြားလေးကနော်ဘိုးမထွက်တော့ဘူးပေါ့ဗျာနော်အဲဒါကြောင့်မို့ကျွန်တော်ဒီ box လေးကိုဖွင့်ပြီးတော့ဘိုးလေးတွေတစ်ချက်တိုင်းကြည့်ပါမယ်နော်ဒီမှာ 1.8 လောက်တက်ပါနော်သူတိဆောက်ထားပုံကဒီ solar cell လေးတွေကနေပြီးတော့ဒီမှာငုတ်ကလေးလေးငုတ်ထုတ်ပေးထားတာပေါ့နော်အဲငုတ်ကလေးလေးငုတ်ရဲ့ဂျားမှာကျွန်တော်တို့ဒီဒိုင်အုပ်ပေါ့နော်တငုတ်နဲ့တငုတ်ချားမှာကျွန်တော်တို့ 10A10 ဆိုတဲ့ဒိုင်အုပ်နှလုံးစီခံထားတာဖြစ်ပါတယ်နော်အဲကြတော့စုစုပေါင်းဒိုင်အုပ်6လုံးအသုံးပြုထားတာဖြစ်ပါတယ်နော်ခုဒီမှာဒိုင်အုပ်လေးတွေကပျက်စီးနေတာတွေ့ပါတယ်နော်ဒီမှာအချောင်းလေးတွေပြုတ်နော်အဲအားကြောင့်မို့ကျွန်တော်တို့ဘိုးမထွက်တော့တာဖြစ်ပါတယ်ဗျာနော်အဲကြတော့ဒီဒိုင်အုပ်လေးတွေကိုလဲပေးခြင်းအပြင်ဒီဆိုလာပြားကပြန်လဲပြီးတော့ကောင်းမွန်သွားမှာဖြစ်ပါတယ်ဗျာနော်ဒီမှာဆိုငုတ်ကလေးတွေကပြုတ်နေနော်ဒိုင်အုပ်ရဲ့ကျွန်တော်တို့ဒါအောက်ဖက်တန်းက3လုံးဖြုတ်ပြီးပါပြီเนาะပြီးရင်အပေါ်တန်းက3လုံးလည်းဖြုတ်အောင်မှာဖြစ်ပါတယ်အဲကြအပေါ်တန်းကမဖြုတ်ခင်ကျွန်တော်တို့ဒီခဏက solar cell လေးတွေကလာတဲ့ငုတ်နဲ့သူကကြေးပြားလေးတွေနဲ့ခဲတုတ်ထားတာเนาะအဲ့ဒါလေးတွေကိုလည်းသေချာချာလေးဖြုတ်ဖို့လိုပါတယ်ဗျာเนาะဒါအလုံးဖြုတ်လို့ပြီးသွားပါပြီเนาะဖြုတ်ပြီးသွားရင်ကျွန်တော်တို့ဒီဒိုင်အုပ်အသစ်တွေပေါ့เนาะဒါ 10A10 ဒိုင်အုပ်အသစ်တွေပါเนาะ6လုံးစလုံးကျွန်တော်အကုန်အသစ်လဲမှာဖြစ်ပါတယ်ဗျာเนาะဒီမှာသတိပြုဖို့ကကျွန်တော်တို့ဒီအပေါင်းပေါ့เนาะအပေါင်းဆိုလာပြားကနေထုတ်ပေးတဲ့အနီရောင်အပေါင်းဘက်ကိုကျွန်တော်တို့ဒိုင်အုပ်ရဲ့အဖြူရက်ပါတဲ့ပဲလေးတွေထားရမှာပါเนาะပြန်ပြောပါမယ်ဗျာเนาะမှားမှာဆိုလို့ပါเนาะဒီအနီရောင်ဂျိုးဆိုလာကနေအပေါင်းဖို့ထွက်ပေးတဲ့ဘက်ကိုကျွန်တော်တို့ဒီဒိုင်အုပ်ရဲ့အဖြူရက်ကလေးတွေပါတဲ့ဘက်ထားရမှာပါเนาะမှားလို့မရပါဘူးဗျာเนาะအားလုံး6လုံးစလုံးအဲ့ဒီတိုင်းပါပဲเนาะဒီချာလေးဖြည့်ပြီးတော့သူ့မှာဒီမှာအပေါက်ကလေးတွေဒိုင်အုပ်နဲ့ကွက်တီအပေါက်ကလေးတွေပါပါတယ်เนาะအဲ့ဒါလေးတွေဒီချာလေးထည့်ပေးဖို့လိုပါတယ်ဗျာเนาะကြီးပြားလေးတွေပြန်မဆက်ခင်မှာပေါ့နော်ခုနကဒီ solar cell လေးတွေကလာတဲ့တငုတ်ချင်းစီကျွန်တော်ဘိုလေးတွေပြန်တိုင်းကြည့်အောင်နော်ကဲကျွန်တော်ကြီးပြားလေးတွေနဲ့เนาะခုနက solar cell လာတဲ့ငုတ်ကလေးတွေနဲ့ပြန်ပြီးတော့เนาะဆက်ပြီးတော့ခဲတုတော့မှာဖြစ်ပါတယ်ဗျာเนาะဒီမှာနက်ကလေးတွေကိုလည်းတေချာချာလေးကျွန်တော်တို့ပြန်ကြပ်ပေးဖို့လိုပါတယ်ဗျ
ကျန်တဲ့ဒီကြေးပြားလေးတွေကိုလည်းသူ့နေရာနဲ့သူဒါ၄ပြားစလုံးเนาะဒီလေးတေချာလေးကြပ်ပေးဖို့လိုပါတယ်ကချီပြားလေးတွေကိုအဲ့လိုနားလေးတွေတခြားကြပ်ပြီးဆိုရင်တော့ခဏကဒီဆိုလာဆဲလေးတွေကလာတဲ့ငုတ်နဲ့เนาะဒီကြီးပြားလေးတွေကိုခဲပြန်တို့ပေးရမှာဖြစ်ပါတယ်ဗျာเนาะခဲလေးကိုလည်းဒီခြားခြားထိထိမိမိလေးကျွန်တော်တို့တို့ပေးရမှာဖြစ်ပါတယ်ဒိုင်းအုပ်လေးတွေကတော့ကျွန်တော်တို့ခဲတို့ရင်လည်းရပါတယ်เนาะမတို့ချင်လည်းရပါတယ်ကဲကျွန်တော်ဒီမှာဖုံးလေးပြန်ဖုံးလိုက်ပါပြီเนาะဖုံးလေးဖုံးပြီးရင်ကျွန်တော်တို့ဘိုးဘလောက်ထွက်တယ်လဲเนาะနေအောင်ကြီးတော့သိမရှိတော့ပါဘူးเนาะဒါပေမဲ့ဘိုးလေးတစ်ချက်ကျွန်တော်တိုင်းကြည့်ပါဦးမယ်เนาะအဆင်ပြေပါတယ်เนาะဒီမှာ 18.9 voltเนาะ18.9ဆို19 volt လောက်ဒါနေအောင်ကြီးမရှိတော့ပါဘူးเนาะဒါနေအောင်ကြီးရှိရင်တော့20နဲ့1 volt လောက်ထွက်ပါတယ်เนาะကဲကျွန်တော်ပြန်ပြီးတော့ဒါဆိုလာပြားတက်ပြီးပါပြီတက်ပြီးရင်ကျွန်တော်ဘက်ထရီနဲ့ချိန်လိုက်ပါမယ်เนาะဒါကျွန်တော်ရဲ့ O ဟောင်းလေးပါเนาะ150 AH O လေးပါဒါနဲ့ကျွန်တော်က inverter နဲ့အသုံးပြုမှာပါเนาะဒါ inverter လေးနဲ့ဒါအခြားပစ္စည်းလေးတွေလည်းကျွန်တော်သုံးထားပါတယ်ပြီးရင်ဒီမှာရှေ့မှာကျွန်တော်တို့ဗီဒီယိုပြလို့ရအောင်ကျွန်တော်ဒီမီးသီးလေးပေါ့เนาะဒါ AC မီးသီးလေးထွန်းပြပါမယ်เนาะအားလုံးဆင်ပြေပါတယ်ဗျာနော်ကဲဒီဗီဒီယိုလေးကိုကြည့်ရှုအားပေးကြတဲ့เนาะကျွန်တော်ရဲ့ပရိသတ်ကြီးအားလုံးကိုထူးပဲကျေးဇူးတင်ပါတယ်เนาะကျွန်တော်ဒီ channel လေးကို subscribe မလုပ်ရသေးရင် subscribe လေးလုပ်ပြီးတော့เนาะ like and share လေးတွေ comment လေးတွေရေးပြီးတော့လည်းအားပေးလို့ရပါတယ်ဗျာနော်ကဲအားပေးကြည့်ရှုကြတဲ့ကျွန်တော်ရဲ့ပရိသတ်ကြီးအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးအဆင်ပြေပါစေဗျာနော်အားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ